လာပါရှင် MCN သတင်းထံလာရဲ့နေ့စဉ်ရုပ်သံစစ်စင်းကကြိုဆိုပါရစေဒီကနေ့မြန်မာတက်ဂရိတ်1386ခုနှစ်နဒေါ်လကွယ်နေ့ခရစ်နှစ်1986ခုနှစ်ဒီဇင်ဘာလ27ရက်ဗုဒ္ဓဟူးနေ့တွင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီကနေ့မှာရှုစားကြရမယ့်သတင်းတွေမှာအစောရနော် မဲဆောက်ကရွှေပြောင်းမြန်မာကလေးငယ်9000ကျော်ပညာသင်ဖို့ခတ်တွေ့နေတဲ့အကြောင်းအာဂျင်တီးနာသမ္မတဟောင်းခရစ်စတီးနာဖာနန်ဒစ်ကိုအကျင့်ပြတ်ချစားမှုနဲ့တရားစွဲဆိုလိုက်တဲ့သတင်းစားတဲ့သတင်းတွေနဲ့ဒုတိယထူးခြားတဲ့ပြည်တွင်းပြည်ပါသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်အခုပထမဆုံးအနေနဲ့ရန်ပုံငွေလုံးလောက်မှုမရှိလို့ငင်းညာရေးလုပ်ငန်းစဉ်တွေကိုထိခိုက်စေတာမျိုးမဖြစ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲ
ကျွန်တော်တို့ရဲ့နိုင်ငံသားတွေကိုလူဒန်းနာပဲဖြစ်ပြီးအဲ့ဒီရမုံငွေတွေကိုနိုင်ငံတော်အစိုးရအန်အာဘီစီကပိုင်ဆိုင်နာမဟုတ်ပဲနိုင်ငံသူနိုင်ငံသားအားလုံးကပိုင်ဆိုင်နာဖြစ်ကြောင်းနဲ့အဲ့ဒီရမုံငွေတွေကိုမလိုအပ်တဲ့အပေါ်ကုန်ကြမှုမှာမသုံးဆွဲဖို့နဲ့ပေါင်းစပ်ညီနိုင်ရေးအဖွဲ့ကသဘောတူချမှတ်ထားတဲ့ဦးစားပေးကဏ္ဍကြီးတွေနဲ့ညီညွတ်အောင်သုံးဆွဲဖို့လိုအပ
ODA ပေးဖို့ရှိနေပေမဲ့မြန်မာအစိုးရအနေနဲ့တရားဝင် ODA တောင်းဆိုဖို့လိုအပ်နေသေးတယ်လို့ဂျပန်နိုင်ငံကပြောဆိုလိုက်ပါတယ်ဒီသတင်းကိုအမ်စီယန်သတင်းတောက်ကေဇွန်တွေကပေးပို့ထားပါတယ်ရှင်အဖွဲ့ဝင်နိုင်ငံပေါင်း30နဲ့ဖွဲ့စည်းထားတဲ့နိုင်ငံတကာဖွံ့ဖြိုးမှုပထမအကူပြုကော်မတီ ဂျပန်နိုင်ငံအနေနဲ့ဖွံ့ဖြိုးဆဲနိုင်ငံတွေကိုပေးရတဲ့ဖွံ့ဖြိုးရေးဆိုင်ရာအကူအညီတွေဖြစ်တဲ့အသက်မွေးဝမ်းကြောင်းမှုဆိုင်ရာကျွမ်းကျင်မှုသင်တန်းတွေကိုမြန်မာနိုင်ငံမှာဖွင့်လှစ်သွားဖို့ရှိနေပါတယ်ဂျပန်မြန်မာဂျပန်မြန်မာလွတ်တော်ကူသလေများချစ်ကြည်ရေးတင်နေတာကမြန်မာနိုင်ငံနဲ့ပတ်သက်တဲ့ တနင်္ဂနွေကိုလည်းဖွင့်လှစ်ပေးမှာပါဥမာကားဆက်ပြင်တင်တဲ့လျှက်စစ်အာခိဒတ်စပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ဘာသာရည်တွေနဲ့ဂျပန်ဘာသာအပါအဝင်ပေါ့တိုးချဲ့ပြီးတော့ဖွင့်လှစ်ပေးသွားမှာပါဒါပေမဲ့အဲ့ဒီအကူအညီတွေရဖို့ကမြန်မာအနေနဲ့ ODA ရင်းမြစ်ဖွံ့ဖြိုးရေးကဏ္ဍတွေမှာပံ့ပိုးပေးသွားမယ်လို့ဂျပန်နိုင်ငံဘက်ကပြောဆိုထားပါတယ်။ဒါအပြင်မြန်မာနိုင်ငံအနေနဲ့ပုံမှန်တိုးတက်ဖို့အတွက်အရေးကြီးဆုံးကကိုတူကိုရဆိုက်တက်ကိုလေးထားပြီးလူတိုင်းပြည်ပြောင်းလဲဖို့လိုအပ်နေတာပါ။ဒါကမ္ဘာတစ်ခါကကန်တော့ခေါ်ရကခေဟွန်တာတို့ယူမြန်မာနိုင်ငံအနေနဲ့နိုင်ငံတိုးတက်ဖို့အတွက်ဂျပန်မီဂျီခေတ်ကအတန်းကြီးကျော်သောဈေးရ
Shin Bamsu, Lulu Yarabe Pibare. So Japan and Ninegara Pubon Song and Mugu, Lo Dama Pide, Lulu Pubon Song and Murigo, Lo Song Dama Pibare. You want again in a Juda Muri Piru Line, I shy a gong on Nang and Pila Pule, Yoli Mare. ကျွန်တော်ကမ္ဘာတက်တဲ့တမိုင်းပါဇပန်နိုင်ငံဟာလက်ရှိမြန်မာနိုင်ငံအပေါ်တရုတ်နိုင်ငံပြီးရင်ဒုတိယအဆင့်ဝင်အများဆုံးရှိနေတဲ့နိုင်ငံဖြစ်ပြီးမြန်မာနိုင်ငံရဲ့လမ်းမ်းဆက်သွယ်ရေးတွေနဲ့အခြားအကူအညီတွေကိုအများဆုံးပေးနေတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်ရှင်။ထိုင်းမြန်မာနယ်စပ်မဲဆောက်မြို့ကစတင်ကြောင်းတချို့မှာ 2019ခုနှစ်မှာလဲရွှေပြောင်းမြန်မာကလေးငယ်9000ကျော်ဟာပညာသင်ကြားဖို့ခက်တွေ့နေတယ်လို့ဆိုရှယ်အက်ရှင်ဖော်ချဲရန်အဝူမန်ဆော့ဖွဲ့ရဲ့အမှုဆောင်ဒါရိုက်တာတဦးဖြစ်သူမတ်အေးမှာဗီအိုအေကပြောပါတယ်။အခုလိုပညာသင်ကြားဖို့အခက်တွေ့နေရတဲ့အထက်မှာဆိုရှယ်အက်ရှင်ဖော်ချဲရန်အဝူမန်ဆော့မှာရှိတဲ့ကလေးတွေလည်းပါဝင်နေတယ်လို့လာမယ့်နှစ်မှာဆက်လက်ပညာသင်ကြားနိုင်ဖို့ကူညီတွေလိုအပ်နေတ
ွန်ကြီးပေးထားသလို
အခုခါမှာတော့ထိုင်းနိုင်ငံမဲဆောက်မြို့မှာရှိတဲ့ရှေးပြောင်းမြန်မာကလင်းငယ်ကိုတော်ကျော်ဟာလာမယ့်နှစ်မှာပညာသင်ကြားနိုင်မှုအတွက်အကူအညီတွေလိုအပ်နေတာလည်းဖြစ်ပါရဲ့ရှင်ရဆိုင်ခံရတဲ့ပသိမ်ပြည်သူစင်ယုံဆောက်လုပ်ရေးလုပ်ငန်းခွင်ကိုပြန်လည်ဆစ်ဆစ်ပြီးတော့ကောင်းတဲ့ဖော်သားမှာဖြစ်ပါရဲ့ရှင်။ဒီသတင်းကိုတော့ MCM ပသိမ်သတင်းတောက်ရဲသွင်းဒီကရိုက်ကူးပေးပို့ထားတာပဲဖြစ်ပါရဲ့ရှင်။ရော်ရီတိုင်းဒေသကြီးပသိမ်ပြည်သူစေယုံကြီးမှာဂရေ900ဆက်တိုးချက်ဆောင်တည်ဆောက်နေမှုကိုအစိုးရတေလက်ထက်မှာရဆိုင်ထားတာဖြစ်ပြီးတော့လိုအပ်တဲ့စစ်ဆေးတည်ပြုချက်တွေရရှိပါကအမြန်ဆုံးကောင်းထည်ပေါ်ဆောင်ရွက်သွားမှာဖြစ်ပါတယ်။အဲ့ဒီစီမံကိန်းကို2015ခုနှစ်ဖေဖော်ဝါရီလကစတင်ခဲ့တာဖြစ်ပြီးအစိုးရတေလက်ထက်မှာတော့အစာအုပ်စားလို့ရမှာကြံ့ခိုင်မှုရှိမရှိကိုအငင်းပွားမှုတွေဖြစ်ပေါ်ခဲ့တာကြောင့်တိုင်းဒေသကြီးအစိုးရကယာယီရဆိုင်ခဲ့တာပဲဖြစ်ပါတယ်။စစ်ဆေးမှုတွေလုပ်ပါတယ်။နောက်ပြီးတော့ဘလို့ design တွေလုပ်တဲ့ဆိုတဲ့ဟာတွေကိုလည်းလာရောက်လို့သူဆင်းပြီးစစ်မယ်လို့တည်ရပါတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့ request လုပ်ခဲ့ရတော့တော့ဝန်ကြီးကိုတော့ဒီလာမဲ့အဖွဲ့ကိုတကယ်လို့လာရောက်စစ်ဆေးမယ်ဘလို့ဒီဆက်လုပ်မယ်ဆိုတာကိုဟို design တွေဘလို့ဖြည့်ချင်းဆက်လုပ်မယ်ဆိုတာကိုတကယ်လို့လာအောင်စစ်ဆေးလို့ရှင်လဲကျွန်တော်တိုင်းတိုင်းဆိုအဖွဲ့ကိုလည်းချိတ်ဆက်ပြီးတော့ပသိမ်ပြည်သူစေယုံဟာလက်ရှိမှာဂရင်းနေရဆန်းစေယုံဖြစ်ပြီးအနေနဲ့ရက်ကလာရောက်စေကူတော်မှုတွေမြပြတာကြောင့်အခုလိုဂရင်း900ဆန်းဖြစ်တိုးချက်ဆောင်ဆောက်လုပ်ဖို့ဆုံးဖြတ်ခဲ့ကြတာပါအစာဦးဆောက်လုပ်မှုနဲ့ဒီဇိုင်းရေးဆွဲမှုတွေမှာအငင်းပွားမှုတွေကြောင့်အခုလိုကြန့်ကြာနေတာပဲဖြစ်ပါတယ်တို့ကလည်းချိတ်ဆက်ဆောင်ရွက်မှာပါဆိုတော့ဒါလို့ရှိရင်ဒီစေယုံလို့ဆက်လုပ်ဖို့အချက်တွေကိုလည်းကျွန်တော်ရပြီးတော့တပည့်သူဒါဘုံလေးမြတ်သားကကျွန်တော်တို့ရှင်းပြပြီးရအောင်စီယုံကပတ်သက်လို့ရတယ်ဒီတာရှိပါတယ်။အရာရီတိုင်းဒေသကြီးရဲ့မြို့တော်ဖြစ်တဲ့ပသိမ်မြို့အတွက်ပသိမ်ပြည်သူစေယုံကြီးကိုဂရင်900ဆက်တိုးချက်ဆောင်ဖြစ်ဆောက်လုပ်ရေးစီမံကိန်းဟာ2015ခုနှစ်မှာ A1 ကုမ္ပဏီကတာဝန်ယူပြီးကောင်းတဲ့ပေါ်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။အာဂျင်တီးနားနိုင်ငံရဲ့အမျိုးသမီးသမ္မတဟောင်းခရစ်စတီနာဖာနန်ဒက်ကိုဒီဇင်ဘာလ28ရက်နေ့ကအကျင့်ပြတ်ချဆမှုနဲ့တရားစွဲဆိုလိုက်ပါတယ်။သူမဟာတရားမဝင်အဖွဲ့အစည်းတွေနဲ့ပတ်သက်ခဲ့ပြီးလိမ်လည်မှုတွေနဲ့ပတ်သက်တယ်လို့စွဲချက်တင်ခဲ့တာပဲဖြစ်ပါတယ်။စီမံရေးရာဝန်ကြီးဟောင်းဂျူလီယိုဒီယာကိုလီနီနဲ့ပြည်သူ့ဝန်ဆောင်မှုရေးရာဝန်ကြီးဟောင်းဂျိုလိုပက်စတိုကိုလည်းအဲ့ဒီအကျင့်ပြတ်ခြားစားမှုမှာပါဝင်ပတ်သက်နေတယ်လို့စွဲချက်တင်ပြီးတရားစွဲဆိုထားပါတယ်။လက်ရှိမှာသူမပိုင်ဆိုင်တဲ့ဒေါ်လာ644မီလီယံကျော်တန်ဖိုးရှိတဲ့ပိုင်ဆိုင်မှုတွေကိုလည်းအစိုးရကရုပ်သိမ်းထားပါတယ်။သမ္မတဟောင်းဖြစ်သူဖာနန်ဒက်စ်ကတော့အဲ့လိုအကျင့်ပြတ်ခြားစားခဲ့တဲ့လုပ်ရမျိုးတွေကိုသူမသမ္မတလုပ်ခဲ့တဲ့တက်တန်းတစ်လျှောက်မှာမပြုတ်လုပ်ခဲ့ဘူးလို့ညင်းဆိုခဲ့ပါတယ်ရှင်။MCN သတင်းဌာနကလည်းဒီကနေ့ညနေထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ရှင်။နောက်လေးတွေမှာလည်းတခြားထူးခြားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။ MCN သတင်းဌာနရဲ့ထုတ်လွှင့်ပြီးသားရုပ်သံအစီအစဉ်တွေကို www.mcntv.new မှာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်သလို Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာတော့ MCN TV News မြန်မာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါရဲ့။ MCN သတင်းဌာနရဲ့ရုပ်သံအစီအစဉ်တွေကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ထူးကျေးဇူးတင်ပါတယ်။ကျမမေတ္တာပါရှင်။